အမေမင်္ဂလာပါ Best Guide တင်ကြားရေး channel ကနေကြိုဆိုပါရစေ။ဒီချက်ကတော့တတိယရောင်ဘာသာတော်တင်ကြားပေးမယ်ဒီ channel နာပါ။ဒီနေ့မှာဆိုရင်မြန်မာသာအခန်းနှစ်ကကြောင်ကလေးရှူပါအကြောင်းကိုတင်ကြမယ်။အဲ့တော့မတင်ခင်မှာဒီချက်ကမင်းစရာလေးတွေရှိရဲ။ဒါတို့တမီးတို့အိမ်မှာရောကြောင်လေးတွေရှိလား။ကြောင်လေးမရှိရောတခြားခွေးလေးတွေရောရှိလား။ကြောင်ကလေးတွေခွေးလေးတွေရဲ့အပြုမူလေးကဘယ်လိုမျိုးလေးတွေလဲ။ကြောင်လေးတွေကဘိုက်ဆိုင်မလုပ်တက်လဲခွေးလေးတွေကဘိုက်ဆိုင်မလုပ်တက်လဲလူစင်းဝင်လာရင်မလုပ်တက်လဲဒါလေးတွေကတော့တိထားလိမ့်မယ်လို့ဒီချက်ကအထင်တယ်။ကဲအဲ့တော့ဒီချက်နဲ့တူကြောင်ကလေးရွှေဝါအကြောင်းကိုဖတ်ကြည့်ကြမယ်။တခါတုန်းကတဲ့ရွှေဝါဆိုတဲ့ကြောင်လေးတစ်ကောင်ရှိပါတယ်တဲ့။အဲ့ဒီရွှေဝါလေးကအရန်ကိုလိမ့်ပါလို့သူ့ရဲ့တခင်ကအရန်ချစ်တယ်တဲ့။ချစ်တော့ကြတော့ကြောင်ရွှေဝါသူ့ရဲ့တခင်ကိုဘိုက်ဆိုင်ပြီဆိုလို့ရှိရင်ခေါင်းလေးနဲ့ဝေးဝေးပြီးညောင်ညောင်ဆိုပြီးလှုပ်လှဲရှိအဲ့ဆိုလို့ရှိရင်ခေါင်းနဲ့ဝေးညောင်ညောင်လောက်ပြီဆိုရင်သူဗိုက်စားတယ်ဆိုပြီးသူ့တခင်ကတည်ရဲ့အော်ဒါသူအစာတောင်းတာပဲဆိုတော့တည်တော့ကြတော့ရွှေဝါကြီးကျွေးမယ်ကျွေးမယ်ခဏလေးနော်တဲ့အဲ့လိုမျိုးနဲ့ပြောပြီးတော့ချော့တယ်တဲ့ရွှေဝါကအဲ့လိုမျိုးသူစားချင်တာကြီးအချိန်မှစားရတော့တခြားကြောင်လေးလိုအစာမရှာတတ်ဘူးတဲ့တချို့ကြောင်လေးတွေကကြတော့အိမ်ကလေအချိန်မှမကြွေးဘူးတခါလေလို့ရှိရင်တခင်တွေကအလုံများလို့အလုံမအားလို့အဲ့လိုမျိုးအချိန်မှမကြွေးတဲ့ခါမှာတချို့ကြောင်လေးတွေကသူတို့ကသူတို့ရှာစားတယ်အဲ့တော့ရွှေဝါကတော့အချိန်မှသူလိုချင်တာသူစားချင်တာသူဖြစ်ချင်တာဖြစ်နေရတဲ့အတွက်ကြောင့်မို့လို့သူကအစာတွေပါရှာမစားတတ်ဘူးတဲ့ဆိုတော့ရွှေဝါမှာငညူဆိုတဲ့တငယ်ချင်းကြောင်တကောင်ရှိပါတယ်တဲ့။ဘာကြောင်လေးတွေမှာလည်းတငယ်ချင်းတွေရှိရပါတော့။ဆိုတော့ငညူကတခါလေရောက်လာတက်ပြီးတော့ရွှေဝါကိုစကားပြောတယ်။ပြောတဲ့အခါမှာဆိုလို့ရှိရင်လေတဲ့။ရွှေဝါကြီးတဲ့ငါကတော့ပိုင်ရှင်မရှိတော့အစာရှာစားရတယ်ကွာတဲ့။အခုငါအစာရှာမရလို့တဲ့ဘိုက်စာနေပြီတဲ့။နောက်ကတော့ပြောရတယ်သူတို့ကြောင်လိုလေးညောင်ညောင်ညောင်လို့ပြောမှာပေါ့နော်။ဒါပေမဲ့ဒီမှာကတော့စာလိုလေးရေးထားပေါ့။အဲ့လိုပြောတဲ့အခါဆိုလို့ရှိရင်ရွှေဝါကအာဤပါကွာငါမှစားစရာတွေအများကြီးရှိရဲစားတော့ပါလို့ပြောပြီးကြွတဲ့တယ်။အော်ဒါကိုကြည်ချင်းအဖြစ်နဲ့တငယ်ချင်းကောက်ပြီးသားတယ်နော်ရွှေဝါကလေငညို့ပေါ်မှာလေတကယ်ရတော့အစာရှာမရလို့ဆိုအစာရှာပါတာပေါ့နော်အဲ့ဒီအတွက်သူကအစာတော့ရှာတတ်တယ်ဒါပေမဲ့အဲ့ဒီမှာအစာရှာမရဘူး။အဲ့တော့ရွှေဝါကသူစားမယ်တဲ့ကနေပြီးတော့ခွဲခွဲပြီးကျူးရတဲ့အင်းတငယ်ချင်းကတဲ့ငါလည်းမင်းကိုကစားရင်းနဲ့အစာရှာတတ်အောင်တင်ပေးမယ်တဲ့ဆိုတော့သူကလည်းသူ့ကိုကျူးရတဲ့ကြောင့်မို့လို့ကစားရင်းနဲ့အစာရှာတတ်အောင်တင်ပေးမယ်လို့ငညူကပြောတယ်ပြောတော့ကြတော့ရွှေဝါဒါတွေမလိုပါဘူးကွာတဲ့ငါတခင်ကငါ့ကိုချစ်တယ်ကွာငါလိုချင်တာရတယ်ဆိုပြီးသူကပြန်ပြောလိုက်ပါတယ်တဲ့ပြောလို့ရှင်တော့တချို့ပညာတွေကတိထားတတ်ထားတင်နေပေါ့နော်တိထားတက်ထားတာကကို့အတွက်တော့အသုံးဝင်မှုဆိုတာမရှိဘူးတစ်ချိန်ချင်းမှာအသုံးဝင်လာနိုင်တယ်ဟုတ်တယ်မလားအဲ့ဒီတော့တနေ့မှာတော့တူတခင်ရွှေဝါကိုတူတခင်ကပေါ့နော်ခရီးထွက်စရာလေးကြုံလာတယ်ခရီးထွက်စရာလေးသွားမယ်ဆိုကြတော့ခရီးသွားတဲ့အခါမှာဒီလိုမျိုးကြောင်လေးတွေခွေးလေးတွေခေါ်သွားတခါလေးရောက်လို့ရှင်လဲအဆင်ပြေတယ်တခါလေးရောက်လို့ရှင်အဆင်မပြေဘူးဟုတ်လားကိုပိုင်ကားနဲ့ပါလဲသွားလို့ရှင်တော့အဆင်ပြေပါတော့အဲ့လိုမျိုး bus တွေပါရစီရမယ်ဆိုလဲအဆင်မပြေဘူးခေါ်သွားတာခရီးကကြာမှာပါညာဆိုလမ်းမှာလူကတော့နေချင်လို့နေလို့ရတယ်။ကြောင်လေးတွေခွေးလေးတွေကအဲ့လိုတော့လို့မရအောင်။အဲ့တော့ခေါ်မသွားဘဲနဲ့သူ့ရဲ့တခင်ကရွှေဝါကိုအိမ်မှာထားခဲ့တယ်။အိမ်မှာထားခဲ့တော့ရွှေဝါကိုပြောလဲဆိုရင်ရွှေဝါကြီးတဲ့ငါခီးထွက်ရမယ်တဲ့။မြင်းမာလည်းတငယ်ချင်းရှိနေပြီဆိုတော့ငါမရှိရရက်တွေမှာတဲ့သူနဲ့တူတူအစာရှာစားတော့လို့ပြောတယ်။တကယ်တော့ရွှေဝါလေးကအစာရှာမစားတဘူး။ဘာလို့လဲဆိုတော့သူ့ရဲ့တခင်ကအမြဲတမ်းလို့လို့သူစားချင်တာသူစားချင်တဲ့အချိန်သူကခေါင်းလေးဝှေ့ရမြင်းညောင်ညောင်လုပ်လိုက်တာနဲ့သူ့ရဲ့တခင်ကကျွေးပြီးသားဖြစ်နေ။ဒါပေမဲ့သူ့တခင်ကလည်းသူ့ရဲ့ကြောင်ကလေးကအစာရှာမစားတဘူးဆိုတာကမတည်ဘူးပေါ့နော်။ဆိုတော့တအားတို့တမီးတို့အရင်ကြောင်လေးတွေရောကိုယ်တိုင်အစာကျွေးရလားတခါလေသူတို့ကသူတို့အစာရှာစားတတ်လားအတော့ကဲနောက်ထပ်တစ်ခုကိုကြည့်ရအောင်ဆိုတော့နောက်တနေ့ရောက်တဲ့အထိငညူကရောက်မလာဘူးဆိုတော့ငညူနဲ့ရွှေဝါလေးနဲ့တငယ်ချင်းတွေဆိုပေမဲ့လို့လေဟိုတယောက်တအိမ်စီတို့မျိုးပေါ့နေလို့နေကြတယောက်တနေ့ရစီနေကြတာနေကြတယ်ဆိုတော့ရွှေဝါကအိမ်ထဲမှာတခေါင်နဲ့ကြံခဲ့ရပေါ့ဆိုတော့ရွှေဝါကဗိုက်စားလာไผ่ซาล่ะจั่วกะลีตะกอลั้นเปลี่ยนน่ะเนาะจองลีเนี่ยอะยาตออภิจั่วตูอะลุงงัดตูบาอะลุงมีซ่าเลยปะเนาะไล่ไปขุบตาปะเนาะลั้นเปลี่ยนในคามาเนี่ยตูอ่ะชวยวาก็ตู้เยใส่กูเนี่ยมาเปล่าไล่ตาปะเนาะเอ๊ะน่ะดีจั่วกูรอเนี่ยงายะอ๋องแพ้มั้ยสุบิขออไล่ดิเด้ถ้าเพิ่นแม้ลูกตูก็อสาชาลิชาดาไม่ชื่อหรอจั่วตู้เยตบอตบาวากูเลยไม่ตีกูจั่วกะลีก็อะปี้เมียนในด้วยชวยวาเกลียอ้าหลุมีจังเกยย่าดาปอเด้သူကအပြေးလေးတော့လိုက်ဖမ်းပြီးမဲ့ကျွတ်ကိုမိမတော်ဘူးပေါ့နော်ကျွတ်တို့ရဲ့သဘောတဘာဝကိုလည်းသူကအစာရှာစားနေမှကြတော့မသိဘယ်နေရာမှာပါရှိရဲ့ဘယ်နေရာမှာပဲအစာရှာလို့ရနိုင်တယ်ဘယ်ချင်းဆိုတော့ဘာကောင်းလေးထွက်လာတတ်တယ်အဲ့လိုမျိုးသူကရှာမစားတတ်တော့ကြတော့သူဒုက္ခရောက်တာပေါ့တခင်မရှိတဲ့အချိန်မှာ
ညနေတော့ရောက်လာပြီတဲ့ပိုက်စာလိုက်တာတဲ့တခင်ရဲ့ပြန်လာပါတော့ညောင်ညောင်ညောင်တဲ့အဲ့ပြောရလို့ရှိရင်ဆိုညနေထိဘာမှမစားဘူးခါတိုင်းပုံမဲ့ဆိုသူစားရင်တဲ့ချိန်ဆိုတခင်ကိုဟဲ့လားကောင်းလေးနဲ့ဝေပြီးညောင်ညောင်လုပ်ကြတဲ့တခင်ကအစင်းသင်းချပြီးဒီတစ်ခါမှတော့တခင်ကလည်းခရီးသွားနေတယ်သူကလည်းတစ်ခါနဲ့ကြံနေတယ်အစာကြလည်းရှာမစားတတ်ဗျ။အဲ့တော့ဖိုက်စာတော့သူကသူ့တခင်ကိုမျှော်တာပေါ့နော်။တခင်ကတခင်ရဲ့မြင်မြန်ပြန်လာပါတော့ဆိုပြီးမျှော်တာ။ဆိုတော့သူ့တခင်ကိုတားပြီးတော့ငိုနေပါတယ်တဲ့။ဆိုတော့အဲ့ဒီချိန်မှာငညူကရောက်လာတယ်။ရောက်လာပြန်ရွှေဝါးရေးတဲ့ဖိုက်စာလုံးငိုနေရလားတဲ့။မငိုပါနဲ့။ငါရှာထားတဲ့အစာတဝက်မင်းကိုပေးမယ်နော်။ကဲငညူကတော့တငယ်ချင်းကောင်းပြီးတာလားမိသားဦးလား။ပြတာရယ်နော်ဘာလို့လဲဆိုတော့ကျတော့ရွှေဝါးကလည်းသူ့ရဲ့သူ့ဖိုက်စာရင်းတော့အချိန်လုံးကသူ့ရဲ့အစာတွေခွဲကြွေးဦးခဲ့တယ်။အခုငညူကလေရွှေဝါးမှာစားစရာမရှိဘူးဟုတ်လားသူအစာမရှာတဲ့တော့ကြတော့သူ့ဘက်သူတွေကနေပြီးတော့တဝက်ခွဲကျွေးတယ်အစာရှာပြီးတော့သူရလာတဲ့သူရှာထားလို့ရထားတဲ့အစာတွေခွဲကျွေးရဆိုရင်ငညူကတဲ့သူ့အစာတဝက်ကိုခွဲပေးလိုက်ပါတယ်တဲ့နောက်သူတို့နှစ်ယောက်ကတယောက်နဲ့တယောက်မိခိုရက်တည်ပြီးတော့တငယ်ချင်းကောင်ပြီးသားကြတယ်နှစ်ယောက်လုံးကအဲ့ဒါလေတည်ထားရမယ်ကဲငညူကရွှေဝါးရည်တဲ့မင်းကဘာမစုံလူတိုင်းရည်ရောတဲ့အစာမရှာတတ်ဘူးပေါ့တဲ့နောက်ဆုံးကလည်းတူတူကစားရင်းနဲ့လေ့ကျင့်ရအောင်နော်တဲ့ဘာနည်းနည်းအမြဲတမ်းတစီဟုတ်လားအိမ်အားအလိုလိုက်နေတော့ကြတော့အလိုလုံးနေလုတ်ပြီးရလူချင်းတာရနေရဆိုတော့ကြတော့တချို့ကြတော့ပညာတစ်ခုရဲ့တန်မှုပစ္စည်းတစ်ခုရဲ့တန်မှုကိုနားမလည်တတ်ကြဘူးဘယ်ဘယ်တန်ဘယ်အတက်ပြင်ကြမယ်ဆိုဒီခြေတို့ကအသုံးဝင်ဘူးဆိုတာမရှိဘူးအသုံးဝင်တယ်ဟောတက်ထားတာကသားတို့သမီးတို့အတွက်အချင်းလေးမဖြစ်ဘူးဟုတ်လားအဲ့တော့ဆက်ကြည့်မယ်ပြီးမှဒီကပြရဲ့ sorry ဒီပုံမြင်ရဲ့အဆုံးတက်လေးကဘာလဲဆိုတာကိုနားထောင်ကြမယ်ဆိုလင်းချင်ရအောင်မြင်းကဘာမဆိုရိုင်းရတယ်အစာဟုတ်တယ်လေသူကသူကောင်းလေးညံ့ဖွင့်ရမ်းလိုက်တာနဲ့သူ့ရဲ့တခင်ကကြွေးပြီးသားဆိုတော့သူကအစာမရှာတတ်ဘူးပေါ့အဲ့တော့ငညူကတငယ်ချင်းကောင်းပြီးသားတယ်တင်ပြီးမယ်တဲ့ကစားရင်းနဲ့တင်ရအောင်တဲ့ကျေးဇူးတင်ပါတယ်တငယ်ချင်းရတဲ့နောက်ဆိုခုခုကိုအားကိုးနိုင်အောင်မင်းနဲ့တူလေးချင်းမယ်ကွာလို့ပြန်ပြောလိုက်ပါတယ်ရှေးတစ်ခေါက်တုန်းကတော့ရွှေဝါလေးကမလိုပါဘူးကွာဟလာသူ့တခင်ကသူ့ကိုသူဖြစ်ချင်တာသူလိုချင်တာအကုန်လုပ်ပြရဲ့ဆိုပြီးညင်းလိုက်တယ်ဒီတစ်ခါမှတော့သူကတော့မညင်းတော့ဘူးလေးချင်းမယ်လို့ဖြစ်သွားတယ်ဟောသူကလက်တွေကြုံလိုက်ရပြီလေဟလာတခင်မရှိတဲ့အချိန်မှာသူကအစားနဲ့တယ်ရှာပြန်တော့လေမရှာတတ်တော့သဘောတဘာဝတွေမတိတော့ကြတော့မစားရအောင်ငညူရှိလို့ဒါလေသူစားရတာပေါ့ငညူသာသူ့ဘောမကောင်းခဲ့လို့ဆိုလို့ရှိရင်သူအဲ့ဒီတနေ့ကောင်အစာစားရမှာမဟုတ်ဘူးဆိုတော့အဲ့ဒီနောက်ရွှေဝါးနဲ့ငညူတို့ကပြောပြောရှင်းရှင်းကစားနေပါတော့တယ်ပြောမယ်ဆိုရင်ဒီကပြားလေးမှာက sorry ဒီကြက်လည်းကပြားပဲဆိုရင်နော်အပြောမယ်ဆိုဒီပုံမြင်လေးမှာပေါ့နော်ဘယ်လိုမျိုးလဲဆိုကြတော့ဘယ်လိုလူတိုင်းရလို့ဟာလူတိုင်းရနေတယ်တခုခုဆိုလို့ရှိရင်လည်းမတင်ကျင်ဘူးဘာမှမတက်ချင်ဘူးအဲ့လိုမျိုးဖြစ်နေတာပေါ့နော်အဲ့လိုမျိုးလေးတွေကမကောင်းဘူးတကူတိထားတဲ့ဟာလေးရှိရဲ့တတ်ထားတဲ့ဟာလေးရှိတက်မဘေးရမဆိုတတ်ထားတဲ့ပေါ့နော်မကောင်းတာလောက်တာဟာတော့ပြောတာမဟုတ်နော်တချို့ကောင်းတဲ့ပညာလေးဆိုတင်ယူရမယ်ကို့တွေခုချိန်မှာအသုံးဝင်အောင်နောက်တစ်ချိန်ချိန်မှာအသုံးဝင်လာနိုင်တယ်ပေါ့ဟုတ်တယ်နော်ကိုကကိုကိုတိုက်ရမယ်တခုခုဆိုလို့ရှိရင်လည်းဟလာကိုသားတို့တမီးဆိုအိမ်မှာဘေဘေမိမိတို့ယုံသွားတယ်ခီးတော့ခီးသွားတော့မဟုတ်ဘူးနော်စီးသွားတယ်ဘာညာပေါ့အိမ်မှာမရှိဘူးကိုတယောက်ခဲကြံကြီးနေပိုက်စားတယ်ဓမြင်စားခြင်းနေဆိုလို့ရှိရင်အလုံးက ready ဖြစ်ပြီးသားဆိုကိုဟာတဲ့ကိုခုခတ်စားလို့ရတယ်အော်ခါတိုင်းဆိုမိမိကိုပေးနေကြမလို့မလုံတက်ဘူးဘာလို့ဆိုပြီးတော့ရှင်းလို့ရှိရင်ပိုက်စားခြင်းမိမိတို့ပြန်လာတဲ့ချိန်ထိစောင့်လို့ရှိရင်ကိုပဲဗိုက်စားအဲ့တော့ခုကလေးကလောက်တအောင်တင်ထားမယ်ကိုစားပြီးသားပကံနေဆိုလဲကိုဘာတို့ကိုစီးကြမယ်တခုခုဆိုရင်အမြဲတမ်းကိုအကူကိုပြီးတော့လောက်ကြည့်ရမယ်ကိုလုံးလို့မတက်ဘူးဆိုမှသာလင်အိမ်ကလူတွေကိုမေးရမယ်ဘယ်လိုလေးလောက်ရလဲဘယ်လိုလေးပြုလောက်ရလဲအဲ့လိုမျိုးလေးမေးရပြီးတော့တငယ်ချင်းချင်းတင်ပြီးမယ်ဆိုတာဆရာလောက်တာမဟုတ်ဘူးတချို့ကျတော့ရွယ်သူချင်းချင်းဆရာလောက်တယ်လို့ထင်တတ်ကြတကယ်တမ်းတော့ရွယ်သူပဲဖြစ်စေငယ်ရဲ့သူပဲဖြစ်စေကိုတိကျညာပညာရဲ့တခုခုကသူ့ရဲ့မှာရှိနေပြီဆိုလို့ရှိရင်ကိုကအမြဲတမ်းတင်ယူရမယ်လေ့လာရမယ်ပြီးတော့တငယ်ချင်းကောင်းလေးပြီးတာရမယ်ခုဒီမှာဆိုရွှေဝါနဲ့ငညူတငယ်ချင်းနှစ်ယောက်ကငညူအစာမရတဲ့နေ့မှာဆိုရင်ရွှေဝါကသူ့အစာရတဝက်ကျွေးပြီးတော့ရွှေဝါကသူ့တငယ်သူ့ရဲ့တခင်ခရီးသွားတဲ့အချိန်မှာစားစရာမရှိတဲ့အချိန်မှာငညူကအစာရှာနေရောအစာရောရှာပြီးတော့တင်ပြီးရဲ့တော့အဓိကကတော့ကိုအားကိုကိုတက်ရမယ်ဒီပုံမြင်ကပေးခြင်းနဲ့ message ကကြတော့ဟုတ်လားကိုအားကိုကိုရမယ် your တ
တ်ထားလို့ဟောအချင်းကြီးဖြစ်သွားမယ်ပညာရဲ့ဆိုတာမရှိဘူးဒီထဲလို့စီပါလားပြီးတော့တငယ်ချင်းပေါ်မှာတငယ်ချင်းကောင်းပြီးတရမယ်တရားရတဲ့အောင်ဘယ်လိုရင်မဖြစ်ရဘူးမခေါ်မပြောမလုပ်ရဘူးအကိုကသူ့ပုံမှာမကြိုက်တဲ့ရှင်လဲပုံမလေးလေးပြောရမယ်သူကကိုပုံမှာမကြိုက်တဲ့ရှင်လဲပုံမလေးလေးပြောလို့ရတယ်ရန်ဆောင်လို့အစင်မပြေဘူးဟုတ်လားအမြင်နဲ့ချစ်ချစ်ခင်ခင်နဲ့နေရမယ်တယောက်ကမရှိတဲ့အချိန်မှာတယောက်ကကူညီမယ်တယောက်ကဖေးမမယ်အဲ့လိုမျိုးလေးတွေလုပ်ကြမယ်ကဲလေးချင်ကန်ကိုကြည့်မယ်ရွှေဝါကတဲ့ဘလူးစိတ်ပြောင်းသွားတာလေအဲ့တော့လေးချင်ကလေးတွေတစ်ချက်ကြည့်ပြီးရင်ဒီချင်းနဲ့အတူတန်းတန်းမှာမေးလိုက်ဖြေလိုက်နဲ့ပြန်ပြီးတော့ဖြေကြမယ်။ဘာဖြစ်လို့စိတ်ပြောင်းသွားတာလဲတဲ့ကလေးတို့မှရောငညူလို့တငယ်ချင်းရှိသလားတဲ့ကိုကိုကိုအားကိုရတယ်ဆိုတာကိုတဲ့ဘလူးနားလေပါတလေတဲ့ပုံမြင်တဲ့ကရွှေဝါနဲ့ငညူတဲ့ဘသူ့ကိုပူတဘောကြရလဲတဲ့ဘာကြောင့်ပါလဲတဲ့အော်ဒီချင်းတို့ဖြေနေကြအတိုင်းပဲအော်အတန်းနဲ့ရောက်ရင်ဖြေမယ်တပ်ပုံတွေရေးချင်မယ်ဝါကြတွေဖွင့်ကြမယ်ကျော်ပြီးအတန်းနဲ့အောင်ရွှေဝါရဲ့ငညွရဲ့သူ့တခင်နေရာကြီးမှာတယုံဆောင်ရမယ်။နော်တယုံဆောင်ဖြစ်ကြတယ်။ဟောတားလို့တမီဝဒီဟာလေးကိုဖတ်ကြည့်ထားမယ်။နားမလည်ရှိတဲ့ချက်ကိုမေးလို့ရတယ်။ Fiverr မှာလာမေးလို့ရတယ်နော်။